ဘဝကိုဘလို့မြင်ရမှာတော့ဘဝကိုထောင်လို့မြင်ရမယ်နော်ကိုဘလို့မြင်ရမှာတော့ခြုံပြီးတော့ပြောမှဆိုကိုရာဇဝသားလို့မြင်ရမယ်ဟောဒီအမြင်လေးတွေရှိသေးခြင်းနော်ကိုပြုတ်တဲ့အမှုကပဲကိုကိုပြန်ပြီးတော့စီမံမဲ့ကိုရဲ့နော်အရှင်သခင်ဖြစ်နေပြန်တယ်ကြောက်စရာကြီးနော်ကံမင်းနေရလူခိုးသားကိုအကုန်မြင်စေခြင်းနဲ့ဘုန်းကြီးဟုတ်လားနော်ဒီရုပ်အစုဝေးကြီးကိုဘလို့မြင်ရမှာအစိတ်ပြင်းတယ်ဒုက္ခပေးမယ်တနေ့ဒုက္ခပေးမယ်ဟာနော်အခုကြီးသားလေးနေနိုင်တယ်ဆိုတာအစိတ်ကကောင်းအောင်မတက်သေးလို့ဒဏ်ရာဒဏ်ချက်ကတော့ရှိနေပြီသားငွေစိတ်ကတော့ပြန့်နေပြီသားဘယ်အချိန်ကြောက်ကရောက်မလဲဘယ်အချိန်အသေးရောက်မလဲနှလုံးရောက်တဲ့အချိန်သေဖို့ရှိတာပေါ့နော်အဲ့ဒီရုပ်စုဝေးကိုအစိတ်ပြင်းတယ်လို့မြင်ရမယ်ဘဝကိုနားလည်အောင်ကြိုးစားတဲ့နေရာမှာခန္ဓာ၅ပါးရှုထောင့်ကနေပြီးတော့မြင်ရမယ်ခန္ဓာ၅ပါးရှုထောင့်ကတော့ဘယ်လိုမြင်ရမလဲဆိုတော့လူသားသမား၅ယောက်အနိစ္စဆိုတဲ့သဘောလုံးနဲ့တွဲပြီးတော့ခန္ဓာ၅ပါးကိုမြင်တဲ့အလေးအကျင့်ရှိရဟုတ်လားအထူးသဖြင့်နံတရားတွေရဲ့ဖြစ်ချင်းပြက်ချင်းလျင်မြန်တဲ့အကြောင်းမြင်အောင်ကြိုးစားဘုန်းကြီးတို့ရဲ့စိတ်ကဘဝပေါ်မှာအရေးတွေထားနေတယ်တန်ဖိုးတွေထားနေတယ်ဘယ်အပိုင်းလေးတွေကိုအရေးထားနေတောင်ဆိုရင်မျက်စိနာနာလျှာကိုယ်စိတ်ဟုတ်တယ်မို့လားအဲ့ဒါဟာအာကိုအာရပြုတ်စရာဘာရှိတယ်လဲဘာမှမရှိဘူးဟောအာရဏ6ပါးပေါ်မှာမြင်မုံလေးတစ်မျိုးကွဲသွားတယ်နော်ပတ်ဝန်းကျင်လို့ဆိုတဲ့ဒီနေရာဖြင့်ဘုန်းကြီးတို့မက်မောနေတဲ့အာယုန်တွေကိုတော့ဘယ်လိုမြင်ရမှာလဲဟိုနှိမ့်ဆက်မဲ့အရာတကယ်မှဗျောင်းမြန်ကြီးနော်ကျွတ်တော့အဲ့ဒါဘာလုပ်နေတော့မက်မောကိုလိုက်ရှာနေတာကိုယ်နှိမ့်ဆက်မဲ့အရာနောက်ကိုပဲတကောက်ကောက်လိုက်အဲ့လိုအမြင်တွေကိုဗျောင်းမြန်လန်သွားအောင်ဒါမြတ်စွာဘုရားသူ့ရဲ့တရားကိုဟောပြီးသားပဲလေအဆန်လန်းအစုံလန်းမဟုတ်ဘူးဆန်တက်တဲ့လန်းဗျောင်းမြန်ကြီးလို့ပြောမယ်ဆိုရင်လည်းပြောလို့ရတယ်နော်တာမန်တိုင်းနေသွားရင်တော့ဒါပရိစ္ဆေသမုပ္ပါအနုလောမအတိုင်းသွားတော့ဒီတိုင်းလေပတ်နေမှာဒီတိုင်းလေတာမကြိုက်ဘူးဆိုရင်တော့ဗျောင်းမြန်ကိုလုံမှရမယ်နော်ဟုတ်တယ်မဟုတ်လားဘုန်းကြီးအဲ့ဒီအတုံးတုံးလိုက်တယ်နည်းနည်းမြန်လွန်သွားလားမသိစဉ်းစားကြည့်နော်အာယုံကိုဘယ်လိုမြင်ရမှာတော့ကိုယ့်ကိုနှိပ်စက်မဲ့အရာနော်ကိုယ့်ကိုနှိပ်စက်မဲ့အရာဒီဘကန်းဆိုတာတော့ဘေးဗျန်းထူပြောတဲ့နေရာဘောတစ်ခုလုံးကိုခြုံပြီးတော့ပြောလိုက်တာပေါ့တက္ကာယဒီရုပ်တွေနဲ့နေထင်ရှားဖြစ်နေတဲ့သဘောကကောင်းမွန်တဲ့အရာမဟုတ်ဘူးကြောက်မဲ့ဖွယ်ရာတွေစုနေတဲ့အရာဟုတ်လားဒါကိုလွန်မြောက်ခြင်းတယ်ဆိုလို့ရှိရင်တော့ဩဃ၄ပါးကိုလွန်မြောက်အောင်ကူရမယ်လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ဒီတရား၃မျိုးကိုဩဃ၄ပါးခေါ်တာကိုလောဘကကာမောဃရဲ့ဘောဂရဲ့2မျိုးကွက်ထွက်သွားတာဟုတ်ပြီနော်ဟိုဘကံဆိုတဲ့နိဗ္ဗာန်ဟာဘုန်းကြီးတို့ပန်းနိုင်ထားရမယ့်အရာအမေခင်၈ပါးထဲမှာဒီဖောင်လေးထဲမှာအမေခင်၈ပါးအရာတမဝါယမပါပြီးသားဖြစ်ပါလေကဲနဲ့ခြေတို့လက်တို့နဲ့ကုခတ်ရမယ်ဆိုတဲ့ဝရိယကိုထပ်ပြီးတော့ထည့်ထားတယ်ဒါဘုန်းကြီးတို့မကြိုးစားဘဲနဲ့ဘာမှခရီးရောက်မှာမဟုတ်ဘူးဆိုတဲ့အပိုင်းဟုတ်လား